pharmacy တွေလည်းအမြင်ရှိနေအောင်မလို့ကျန်းမာရေးနဲ့ပတ်သက်တာတွေကိုဆွေးနွေးလို့လည်းရပါတယ်။ဆရာဝန်ညွှန်ကြားစာနဲ့ဝယ်ယူရတဲ့ဆေးတွေအပြင်ရေခဲဆေးတွေတခြားဆေးဝါးစုံစုံတွေနေနဲ့ဖာစင်နက်ကဲဘေဘီခဲတွေကိုပါအသိဉာဏ်ရဲ့ဈေးနှုန်းတွေနဲ့အလွယ်တကူဝယ်ယူရရှိနိုင်ပါတယ်။ Brown Online Pharmacy စာပယ်လည်းရှိနေအောင်မလို့ဆေးဝါးလိုအပ်ချက်တွေကို online မှာတစင်ခြေပြီးပြီးမြှုပ်ဝယ်ယူနိုင်ပါတယ်။ဒါပြင်မြို့နယ်လိုက်ဟုတ်တယ်လရီစပီကိုလည်းဈေးတက်တက်တသာနဲ့စီစဉ်ပေးတာလို့အရန်ကိုအဆင်ပြေပါရဲ့နော်။နေမကောင်းဖြစ်မှာတော့လုံးဝမပူနဲ့တော့ဘရာဟုရှိတယ်